တော်ရတဲ့ခီးစဉ်တွေကတော့မျိုးမျိုးပါပဲတခါတော့လေဟိုးရွှေဘူသူကဟောပြောပွဲဖိတ်ဖိတ်တော့အဲ့ဒီနားမှာလှတော့ဆိုတဲ့ရွာရှိတယ်73မိုင်ဝေးတယ်ကျွန်တော်ကညနေပိုင်းအားလို့ရွှေဘူကလူတွေကိုပြောတယ်ကျွန်တော်တို့လှတော့လိုက်ပို့ပါလားလို့ဆရာကြီးကဘာလို့ချင်လို့လဲတဲ့ဟောလှတော့သားတွေနဲ့စကားပြောကြည့်ချင်လို့ပါအဲ့လာတော့သားတွေကစကားပြောလို့ရှိရင်အလင်္ကာတွေနဲ့ပြောတယ်ရိုးရိုးမပြောဒီဥပမာအလင်္ကာနှိုင်းရှင်ပြတယ်ဝင်ကဝုဒ္ဓအလင်္ကာတဲ့မပြောတကွက်ကျော်တွေကဝိုက်ခါပြောတယ်အတိတ်တရားဝုဒ္ဓအလင်္ကာအကြီးကျယ်ကြီးတွေချက်ကားပြောတယ်မြမသာကုံတူးရတဲ့ကလေးတွေသိမှာပေါ့မြမစာကုံတူးမရလည်းသိကြမှာပါပဲကျွန်တော်ကတက္ကသိုလ်မှာမြမစာနဲ့ပွဲရတာအဲ့တော့ကျွန်တော်ကအဲ့ဒါတွေသိတယ်ဒီလှတော်သားတွေကဘယ်သွားပြီးသင်လို့တက်ပြီးသိနေတာတို့ကျွန်တော်စိတ်ထဲမှာတန်တရာရှိပါတယ်ဟုတ်ရောဟုတ်လို့လားလိုက်ပို့ပါတယ်ဟိုလူတွေကကျွန်တော်လှတော်သားတွေနဲ့အရှင်လက်လက်တွေ့ပြီးမေးမယ်ရောက်ပြီးလမ်းဆောင်မှာကျွန်တော်တို့ပင်ကားကလေးကိုရက်တော့လှတော်သားကရွှေဘူစပီဥက္ကဋ္ဌကလှတော်သားသူကလှမ်းမြင်တယ်ဟုတ်ရှင်မစူပါကတ်ဆိုင်ကလေးနဲ့အေးကိုကျော်မြင့်လောင်းလောင်းလမ်းခေါ်တယ်ကိုကျော်မြင့်ဆိုတဲ့လှတော်သားဆိုင်ကယ်ကလေးစီးပြီးတော့ကျွန်တော်ထိုင်နေတဲ့ကာပရင်ဘေးမှာရက်ရွှေဘူသားပြောတယ်ဒီမှာကရန်ကုန်ကလာတဲ့စာရေးဆရာကြီးတွေမင်းတို့လှတော်သားနဲ့စကားပြောကြည့်ချင်လို့အဲ့လိုလဲပြောလိုက်ရောကိုကျော်မြင့်ဆိုတဲ့လှတော်သားကျွန်တော်ကြည့်ပြီးတော့ပြောပါတယ်ရပါတယ်ဆရာကြီးတို့ကျွန်တော်တို့နဲ့တွေ့ရင်တော့သွားဆရာဝန်နဲ့တွေ့တယ်လို့ပါပဲဘာမှန်းကိုမသိလှတော်သားဗျတဲ့မပြောဘူးလေဝင်ကဝုဒ္ဓိနဲ့ပြောတယ်ဘာဖြစ်လို့ရောလို့ကျွန်တော်မေးရတယ်သူတို့လှတော်သားချင်းအဲ့လိုမေးမင်းရှုံးပြီသူကွက်ချော်ပြောတာမလိုက်နိုင်လို့ရှုံးတယ်ရှုံးရင်ရှုံးမတတ်နိုင်ကိုမတ်မသိရဘူးကျွန်တော်ကတော့ဘာဖြစ်လို့ရောမေးဆရာကြီးစဉ်းစားကြည့်လေတွားဆရာဝန်နဲ့တွေ့ရင်ပါးစပ်ကိုဖျက်မပြရဘူးလားဩပြရတာပေါ့ဒါမှသွားမြင်ကုလို့ရမှာပေါ့ကျွန်တော်တို့နဲ့တွေ့ရင်လည်းကျွန်တော်တို့ကစကားပြောတဲ့အချိန်မှာရည်စရာတွေပိုင်ဆရာကြီးကရည်အောင်မှာရည်ရင်ပါးစပ်ကိုဖျဲပြသွားဆရာဝန်နဲ့တွေ့တယ်လို့ပါပဲ30လောက်ကျော်တာဗျာကျွန်တော်ပဲလိုက်နိုင်မလို့စာရေးဆရာမမီဘူးသူညံကိုတော့ကျွန်တော်သဘောကျတယ်ဟာလာတော့သာစစ်တယ်ကွာတွေ့နေပြီဟဲ့သူ့ကိုကျွန်တော်မိတ်ဆက်ပေးတယ်ဟိုမော်တော်ကားရှေ့ကမ်းမှာထိုင်နေတာစာရေးဆရာကြီးอีจากวยเบ้หลุเอลุละไม่ใส่หรอกญาหล่ารอดาฉะชิ้นถั่วล่ะฮะเสี่ยยี่นำเมียละก้องละอีล่ะมะเนลิ้นหลุละเฟ่ใส่ตัวมุ่งโบ้ไม่กုံเนาะโกนำเมเนโกตู่มี้ไล่ยုံเมงงงานจอหาตะสายเสี่ยอีจากวยหลุดดอมะหลุดไล่ไหนงุบดุบเบ้คุณกวยยี่คันเลยอ่ะพี่ล่ะกว่าคันเลยอ่ะเรกว่าเออกูเรตาลูกคันเลยอ่ะตบจ่าดิเปียลามาเปียละเผ่ใส่ตั้วพี่รอสกาเปียวอย่าอละเผ่ตองยินสกาเปียวจ่าหล่ารอดา6หยกเนี่ยเจนเราสายิเสีย3หยกเนี่ยตะเกเรตูรุเปียวดาว่าเจนเราอ่ะนาเวถองเนี่ยตูรุเปียวได้สกาเลนี่นาถองจิบาสะบิ้งตายาป้าไล่ปုံเมียนเนี่ยสะบิ้งญัดใส่ชื่อตองเผ็ดไม่ซีเยบูเนี่ยอ๋อบ่ผิดหลุโดသမီးငုတ်တူလေးနဲ့တွေ့ရင်ပောက်သွားလိမ့်မယ်အဲ့ဒါအတိတ်ပြဝုဒ္ဓိအလင်းကားဗျအကြည့်ကျဲ့ချက်ပြောအလှူမှာကျွေးတဲ့ငချောက်မ
ngan lai bong mian sia ji ye mu mye kan phi me tin ni ya de oh ba phit lo rong chan ma me ji ni ya da be nga chauk ga ngan lun a ji do ye ta a ngat lo ye o sin khana khana ma twa nai naw bu sia ji ye mu mye kan phi me tin bi automatic taw ni ya sagar to kunde ne alinga na myo phit de bya adaitya wuddi alinga phit de winga wuddi alinga phit sit chau ni nga chau ne myo bo ga ya shi ji ri po sia ji ya myo ne u chou yei mu long chou yei mu lo myei mu sa ye po no pinya yei mu chan ma yei mu sai pyo yei ya shi chano lo la ro ku sin la de khmyar ne kin tana yi law yauk la ro ato sa la bung ja ba de ကျွန်တော်တို့ကပြောင်းမှုပြုတ်တွေချကျွေးတာစားလိုက်ကြတာဘာကြပြိုင်မှုတ်တာကြနေတာပဲအဲ့ဒါဥပမာအလင်းကားဗျသူတို့ဥပမာပေးရသိလွယ်တာပဲနော်ခက်ရခက်စစ်မဟုတ်ဘူးသူတို့ပတ်ဝန်းကျင်သူတို့မြင်မှုတာလေးနဲ့ပေးလိုက်တာနားထောင်ရတဲ့လူကမျက်စိတဲကိုမြင်ရောလာတယ်ဘယ်လိုမျက်စာနေကြမလဲ ပေါ်လွင်ထင်ရှားတယ်ဗျအောက်ပြီးအောက်ရသွားတော့အဲ့ဒါမျက်စိကမဲကွပြောတာနဲ့ငုံကြည့်တော့လှဲသမန်လေးတွေတန်းစီဆိုင်ထားလိုက်တာအလူအိမ်မှာဖနက်တွေချွတ်ထားတာကြာနေတာပဲဥပမာအလင်းကားသူမြင်ဘူးတာလေးနဲ့နိုင်ခိုင်းတာလွယ်လွယ်လေးပဲလှတော့သားကခနောင်းမင်ရိတ်မှာနွားကြောင်းရင်အိတ်လူတယောက်ကဆိုင်ငယ်ပြတ်တော့ခနောင်းမင်ရိတ်ကိုတွန်းဝင်လာ ဆိုင်ငယ်ကိုပြင်တာပေါ့ဟိုနိုင်ဒီနိုင်ရပြီထင်လို့ချောင်းနဲ့နင်းပြီးတော့နှိုးတယ်ထုံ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 မနှိုးပြင်လိုက်နင်းလိုက်နှိုးလိုက်နိုင်ဝက်လောက်ကြတယ်တထုံထုံနဲ့နင်းနေတယ်လာတော့သားအဲ့လိုမရဘူးထလာပြုတ်ဆရာကြီးနွားစာစင်းရင်တပုတ်လောက်ရပြီနော်အညာမှာနွားစာစင်းတာခြေထောက်နဲ့နင်းစင်ရဆိုင်ငယ်ပြတ်တဲ့ကောင်ဆက်မနှိုးရဲတော့ပါ လာတော့သားကစဘာတိုင်သွားပြီးတော့စဘာရောက်နေတိုင်မှုကငွေရပြေစာမသူများလက်မှတ်အတူထိုးလို့မရအောင်ရှုပ်ရှက်ခတ်ချတယ်ဒင်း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 လာတော့သားလှမ်းကြည့်ပြီးတော့လုံမနေပါနဲ့ဆရာကြီးရဲ့တပြက်စီမင်းဆုတ်ရိုက်လိုက်ပြီးတာပဲဒီတော့ရှုပ်တာတော့မရှိတော့ပါဘူးဟောခင်ဗျားတို့ကလည်းပြောတတ်လိုက်တာနော်လို့ရီးနေရတာပဲ ယောက်တက်လိုက်တာနော်လို့ရီးနေရတာပဲရှောက်ကြားတွေပဲပြောတတ်သလားမိမတွေရောမပြောတတ်ဘူးလားကျွန်တော်မေးတော့လာတော့သားတယောက်ကဩပြောတတ်တာပေါ့ဆရာကြီးရတဲ့ကျွန်တော်ကကျွန်တော်မိမနဲ့ရံဖြစ်တော့ကြိတ်မောင်းပြောလိုက်တာတဲ့မင်းငါဘာကောင်မှတ်လဲငါတို့ယောက်ျားဆိုတာလေကားသုံးတစ်ဆင်းလူပြိုဖြစ်တယ်กว่าလို့ပြောလိုက်တာတဲ့ကျွန်တော်မိမချက်ချင်းပြန်ပြောတယ်တဲ့ရှင်ရမလေကားသုံးတစ်ဆင်းနေရဦးမဲတဲ့ကျွ
ဒါမျိုးသမီးတွေမှတ်ထားဖို့ကောင်းပါလေအဲ့လူကဆက်ပြောသေးတယ်ဗျဆရာကြီးတဲ့ကျွန်တော်မိမအဲ့လိုပြောပြီးတဲ့နေရာစပြီးတော့နောက်ဆိုကျွန်တော်တို့လင်မယားနည်းနည်းလောက်စကားများရင်အိမ်နာကောင်တွေဘယ်မှမသွားတော့ပါဘူးပြတင်းပေါက်ကိုစောင့်ကြည့်နေကြမှာဩခင်ဗျားတို့ ਨੇ ပြောတော့လာတော့သားတယောက်ကဟုတ်တယ်ဆရာကြီးရဲ့ကျွန်တော်တို့ကကိုချင်းချင်းလည်းအဲ့လိုပြောပြီးတော့ရည်နေတာပဲခမရည်နေတော့ကျမ်းပါတယ်တဲ့ဆေးရုံဆေးကန်းမသွားရဘူးတဲ့လာတော့သားတွေသိတယ်ဗျရဲ့ချင်းဒီစိတ်ဖိစီးမှုကိုရော့ပါတယ်ကျမ်းမကြီးကိုထောက်ကူဖြစ်တယ်လို့နားလေတယ်အဲ့တော့ကျွန်တော်တို့စီမှာဆရာဝန်တွေပါရောက်လိုက်မပြောဘူးခမရ ကိုချင်းချင်းပြောပြီးတော့ရည်နေကြသူ့စီဘယ်သူမှမသွားကြဘူးဆရာဝန်တယောက်တော့ရောက်လာတယ်ခမရသူရောက်ပြီးသုံးရက်လောက်နေတော့လူနာတယောက်ဆေးသွားထိုးတာသေသွားတယ်ခမရဟိုးဒါမျိုးကတခါတလေဖြစ်တတ်ပါတယ်ကျွန်တော်တို့ကပြဿနာမရှိပါဘူးနောက်ခုနှစ်ရက်လောက်နေတော့နောက်တယောက်သွားပြီးဆေးထိုးရပြန်တယ်ဆရာကြီးရဲ့အင်းသေးတာပဲခမရဟိုး
niyao lo ka le kaya me doin zedai pshida bare, cheno ru piata na me lo babu le, se tuwa maro ne ne chau kuari biare, ta la lo shiro diyo ka tuwa tuwa biane se aye, tuhira babe, ta jale ne ne miya tuwa bi, ta na cheno ru a cheku ta in sa bo le yare, pe lo ta inong soro, ti siya wongu miya miya biyao yin le biyao mbe bare. Biang ma be na yin le te nyang go ngo che be ba hout da be li a lot de yin le che ho lu ma chano me ji ai xiao biang twa la bia so biang twa la po sia ji ya te nyang go che ya la khet de le de chano tu ro ne byo yin ne be pa un yin ji ro tip pin le ri ya sing sing su su Lekwa thema yegele riya phuilu. O jano ga la ro suro. Anya de da bubin chao dui manira. Aku miya ro ye bobong ya re no. Elu biyo ro la ro da ri da bo cha re. Turu yu agu chimo na agu. Ari ma la ro da diya ka biyo re. O seha ji ga le. Ye bo cha ga ro. Chata oma naka yen ye twa de seha ye. Chata un yu cha mu si re no. Chata oma. No ti da bo cha re. Jano le do da. ติเลยจะพากะอกองจี้เลยฉีดอกตุ๋ยยัดตามะตันมุติกองอ่ะปู่เมดีหม่อจ่ํามาเว้ไล่จี้นี่ล่ะจัดตุ๋มมากะจ้ะรอตาตะมีซ้อเนี่ยเย็นกะเล้กูพ่นมุฉะดินดิยะอาตันเนี่ยไอ้นี่มันนักขาใหญ่เยถั่วเดถั่วละได้เยอะเลยบากองนั้นแล้วไม่เมินเนี่ยเสียเยสปากะเลนแม้เดชูนี่เด้เด้ตุ๋ยหัวดูรอจ้วเด้ ကျွန်တော်တို့เนี่ยတော့หนีပါရဲ့တဲ့ဝက်လက်မြုပ်ရှစ်မိုင်လောက်ပဲဝေးတယ်မတူဘူးခင်ဗျာတူကြရေရှားတယ်တဲ့အဝီစီတွင်းဆိုတဲ့အတိုင်းပဲတဲ့ဟိုးအောက်ဒေဝရငယ်ရိတ်ပုံတူရတယ်အဝီစီရောက်သွားဖက်လာတဲ့ရေရလဲဘာငန်းတယ်လဲမမင်းနဲ့ဆရာကြီးအတော့မြုပ်တာရှားထားပြီတော့ငန်းပြာရေချက်ဆရာမလိုဘူး ကျွန်တော်ကကြီးတော့ကျွန်တော်နဲ့ဒူထိုင်းနေတဲ့ရွှေဘုသားကလည်းရောနှောကြီးတာပေါ့အဲ့ဒါကိုလှတော်သားတယောက်ကသတိထားမိသွားတယ်အန်ဆရာကြီးတဲ့အဲ့ရွှေဘုသားတွေကြောင့်ပြောရအောင်မဲတဲ့ဟိုလူတွန့်သွားတယ်ဗျကျွန်တော်အားပေးတယ်ပြောပါပြောပါလို့အဲ့ရွှေဘုသားတွေကစကိုင်းသွားဘောလုံးကင်ကျွန်တော်တို့လှတော်ကိုမတော်ကားကြီးနဲ့ဖြတ်သွားတယ်ခင်ဗျညကိုးနိုင်ဆန်နိုင်ကြီးကြတော့လှတော်ဖြတ်ပြန်သူတို့
ဒီဘုရားတွေဘောလုံးနိုင်လာပြီကွသူတို့ရှုံးနေညကြရင်တော့ဆရာကြီးဘယ်ချိန်ပြန်သွားမှန်းကိုမသိလေရပါဘူးကျွန်တော်ထင်နေတယ်လာတော့မရောက်ခင်တမိုင်လောက်ကလေးကမော်တော်ကားကြီးကိုထမ်းသွားကြတာထင်နေတယ်သူတို့မပြောတတ်တယ်နော်ရွှေဘုရားမျက်နှာပြတ်သွားတယ်ဗျအဲ့ဒါကိုလာတော့သားတယောက်ကသတိထားမိပြန်တယ်ဒီလူတွေပါတယ်ဗျ ဆရာကြီးအားတဲ့သူများသာပြောရတာပဲကျွန်တော်တို့လာတော့အကောင်တွေလည်းမကောင်းပါဘူးတဲ့ရေအိမ်တွေတိုင်းငါးပက်လုံးလို့သေးတောင်ပေါက်မထားရဲဘူးတဲ့ရွှေဘုရားလဲကျင်နှတ်သွားတယ်များကြီးပဲပြောရင်လင်းအောင်ပြောလို့ရတယ်ထားလိုက်တော့ပြီးခဲ့တဲ့၃နှစ်ကတော့ကျွန်တော်ပင်လယ်ဘူးသွားတော့လာတော့ဖြတ်ရတယ်ကားခဏရက်စမအောင်กว่าစကားလေးတခွန်းရရ ကျွန်တော်ကားပေါ်ဆင်းသွားတယ်ဖိုးကြီးတယောက်လမ်းဘေးမှာလမ်းကြိတ်ဆက်ကြီးတစ်ခုရှိတယ်ရက်ထားတယ်အဲ့ဒါကြီးကိုကြည့်နေတယ်ကျွန်တော်စကားမရှိစကားချသွားမေးတယ်ဦးလေးဘာကြည့်နေတာတော့သူလှည့်ကြည့်ပြီးတော့ဒီလမ်းကြိတ်ဆက်ကြီးကိုကြည့်နေတာဗျာလမ်းကြိတ်ဆက်ကဘာများဆန်းလို့လဲဦးလေးဆန်းတယ်ဗျအဲ့ဒီလမ်းကြိတ်ဆက်ကဒီရဘောက်က နောက်ကိုလှိမ့်လို့မရဘူးရှေ့ကိုတိုးလို့ပဲရတယ်လို့ပြောကြတယ်အဲ့ဒီဂရဘောက်ကိုဖြုတ်ငှားပြီးတော့စပါးစေးမှာတက်ချင်လို့စပါးစေးကနောက်ကြည့်လှိမ့်နေတယ်ရှေ့ကိုမတိုးဘူးအဲ့ဒါလှတော့သားပဲကျွန်တော်သဘောကျတယ်ဒါနဲ့ကုလေးအသက်ဘယ်လောက်ရှိပြီတော့မေးတယ်သူကနှလုံးခဏတောင်းနေထင်သွားလားမသိပါဘူးဗျာ
คนเสกขมาบยาอาลุเลยไม่ยาบาอูอะไรลูเรียลูกก็ไม่ไปอูจันทร์ดูดับบงเลยยาอยู่ลากไปที่เจ้าหนี้กูจันทร์เย็บไปลูชนอชิดเสียจะดีนะปุ๊บเลยอะไรมาดูว่าพ่อ policy การก้าวตัวใหญ่ตัวใหญ่โดนอะไรด่ากับพี่อะไรย้อนดาริวย้อนดาริเลยป้ามากูป้ามาสุดเราเอ๊ะขมยารุจันทร์ที่ที่ชาชาลูกจันโนด่ากับ policy กับยาตัวใหญ่ด่าพี่อะไรไอ้รถตัวใหญ่ด่าไอ้ดูไปอ่ะเนี้ยขมยารุว่า policy กับสุดเราตีมาโมบูจันทร์เส้นยาอุ้มเองไอ้ลูกพี่อะไรด่าลาโรดาเดียวกับพี่อะไรมาเช่นมาเนี่ยเลยตีบาร์เลยพอลันพาร์เลยกามุลาร์เลยถ้าไรด่าตู้ทุบเองอ่ะกันดุเขาเดี๋ยวพอลันพาร์เลยกาเอริมาเชื่อเสียก็ทำเองสายเนี่ยตู้พนักเกลียวตัวเลยทำเองสาบีทัลลาร์เชื่อเสียบีโอรีโอ้จะน้องพนักเลยดีน่าชดอะไรยาวตัวเลยบีอ่ะไอ้นั่นมาลาโรดาเดียวสิไอ้ลาโรดาบีโอรีขมย่าพนักยาวเองเนาะကျွန်တော်တို့လာတော့ဘယ်သူမှခိုးမှာမဟုတ်ဘူး။မနှဲလေးပဲခိုးမှာပဲ။လူရှင်တော်ချစ်စရာသဘောကျလို့လို့ဖနှက်တော်မရှာတော့ပါဘူး။အဲ့ဒါလေးတွေကိုဗျာကျွန်တော်တို့ကိုလေးစားလို့လာတော်သားနှင့်စကားအလင်ကစောက်ကလေးတော့ရေးပါလေ။ချစ်ခင်စရာကောင်းပါလေ။พอเบียวไปตัวเย็นเนี่ยยาเลยด้วยจงเลยบาเบ้